ယခုပြသနေတဲ့အစီအစဉ်ကို EJU House မှာအဓိကကူညီပံ့ပိုးပေးထားပါတယ်အပေါ်မှာအရေးကြောင်းနေပေါ်လာတာကဇာယရဲ့သင်္ကေတတခုလားဒီအရေးကြောင်းတွေကအသက်ကြီးမှမျက်နှာပေါ်မှာပေါ်လာတာလားအသက်ငယ်ရွယ်စဉ်မှာမျက်နှာရေးကြောင်းလေးမပေါ်လာနိုင်ဘူးလားတီဒီနေ့ပြောမယ့်အကြောင်းအရာကတော့အရေးကြောင်းနဲ့ပတ်သက်တဲ့အကြောင်းအရာပါအရေးကြောင်းဆိုတော့မိန်းကလေးယောက်ျားလေးရဲ့ခွဲခြားမထားပါဘူးအသက်ရွယ်ငယ်ငယ်ပဲဖြစ်ဖြစ်ကြီးကြီးပဲဖြစ်ဖြစ်အရေးကြောင်းကတော့လူတိုင်းဖြစ်တတ်ကြပဲအဲဥပမာဆိုရင်ဒီမျက်လုံးထောက်လေးတွေနှစ်ဖူးတွေဒီပါးနာလေးပေါ့နော်အရေးကြောင်းတွေတော့မများတွေ့တတ်ကြတယ်အဲပြီးတော့မျက်နှာexpression ပေါ့เนาะ emotion ဖြစ်တဲ့နေရာတွေမှာအရေးချောင်းတွေပို့ဖြစ်တတ်ကြတယ်ဒီတော့အရေးချောင်းကဘာကြောင့်ဖြစ်လာတာလဲအရေးချောင်းဖြစ်လာရင်ရောဘလို့ကောက်ွယ်မှုတွေလုံးတင်လဲဆိုတာတိရအခုပဲသွားမေးကြည့်မယ်เนาะဟာဟာအရေးချောင်းကလေဖယ်ရွယ်လောက်မှာဆက်ဖြစ်တယ်လို့ထင်လဲမသိအရေးချောင်းပေါ်လဲဆိုရင်တော့အသက်ကြီးရင်လည်းပေါ်လာတာပဲလေအသက်30ကျော်40ပေါ့အရေးချောင်းကတော့ပေါ့เนาะအသက်မိန်းကလေးအနေနဲ့ပေါ့เนาะ35နှစ်ကနေစပြီး30လောက်လောက်ဆိုစပြီးအရေးချောင်းနေတာပေါ့เนาะတောင်းနေပြောင်းနေထိမ့်သိမ့်ဆောက်ဆောက်ပုံနေပေါ်လာပြီးတော့ဖြစ်ပေါ်လာတာပေါ့เนาะမအားတော့20ကျော်ဆိုတော့စပြီးထင်တာပဲအမထင်တော့လေအဲအသက်23 24လောက်ဆိုရင်စဖြစ်လာပြီလို့ထင်တယ်ညီမတို့ရွယ်အောင်ဖြစ်တယ်ပေါ့เนาะအညီမဆို18ပဲရှိသေးတယ်အသက်ကြီးရဲ့အရွယ်50ကျော်60ရွယ်ပြည့်တယ်ဟုတ်ဟုတ်အဲဒါဆိုရင်အရေးကြောင်ကလေဘယ်နေရာမှာအဖြစ်များလို့ကြာညီမအရင်ရှိတော့လေဒီနေရာလေးဆိုဖြစ်ရှိလိုက်တဲ့နေရာလေး emotion ဖြစ်တဲ့နေရာလေးဖြစ်တာပေါ့နော်ဟုတ်ဟုတ်ကျွန်တော်က20လောက်တည်းက make up ကမြဲလေးရာဆိုတော့လေအဲ့လောက်ဆိုလို့ရှိရင်သိတာလာပြီလို့ထင်တယ်ဒါပေမဲ့ဟိုနှစ်ဖူးတော့ဘာလို့မှတော့သိမသိတိုင်းပဲလေမျက်လုံးအစွန်လေးတွေကဘိုးသိတာလို့ထင်တယ်ဟောဒီမျက်နှာမျက်လုံးလားတဝိုင်းတော့ပေါ့နော်။အခုရီလိုက်မယ်ဒီနားလေးပေါ့။ဘာကြောင့်20ကျော်လောက်မှစဖြစ်တယ်လို့ထင်တာ။ခံစားမှုမှာလည်းမူတည်တယ်။စိတ်တက်ကြနေတဲ့အချိန်ဆိုရင်လည်းဒီမျက်နှာမှာတော့ပေါ်လာတာပဲလေ။20ကျော်ပြီဆိုတော့လုပ်ငန်းဝင်ဝင်ကြပြီလေ။အဲ့လိုဆိုတော့လုပ်ငန်းတွေမှာရှိတဲ့ pressure တွေပေါ့နော်။အဲ့လိုမျိုးတွေကြောင့်စိတ်ကြောက်ပါလေကောင်။အမအနေနဲ့အဲ့လိုအရေးကြောင်မဖြစ်ခင်မှာပေါ့နော်။ဘယ်လိုမျိုးလေးတွေကိုကိုကိုကောက်ွယ်မှုလေးလုပ်ပြစ်လား။ redo တော့မရှိဘူးပေါ့နော်။ဟိုပါပေါ့။တဘာဝနည်းနဲ့ပဲအိမ်မှာကြောက်အကာနဲ့ပဲအဲ့လိုပေါင်းတင်တာတွေပါလေ။အဲ့လောက်လောက်ပဲလုပ်ဖြစ်တယ်။မအနေနဲ့တော့တိတ်ပြီးတော့တတိမထားမေဟိုညာခင်ဘတ်စခင်ကလေးနာပါညာရလောက်ပဲသိချင်ပြီဟာအမကတော့အရေးကြောင့်လည်းပတ်သက်လာပြီဆိုရင်တော့လေကာကွယ်တဲ့အနေနဲ့ဆိုရင်တော့ဒီ cosmetic တွေလည်းမှာဆိုတော့အရေးကြောင့်လည်းပတ်သက်ပြီးတော့ပေါ့နော်ကာကွယ်ပေးတဲ့ဥစ္စာတွေစတဲ့အသုံးပြုပါတယ်သိမလို့အဖေမေရဲ့လည်းမလို့ညီမလည်းမလို့ညီမမလို့ဆိုတော့ညီမဟိုနည်းနည်းပြင်းတော့အဲကြောင့်ဟုတ်ကဲ့ဘုတ်ဖြစ်တယ်ညီမလေးအမပေါ့နော်အဲညာတော့ဖြင်း skin care လေးတော့သုံးတယ်ပေါ့နော်ညရရဝင်တဲ့အခါကျလို့ရှင်လေး eye cream လေးလည်းသုံးဖြစ်တယ်ပြီးတော့တဘာဝနဲ့တခွားသီးနဲ့ညလုံးပေါ်မှာပြင်ပြီးတော့လုပ်တာတို့ခြားဆောင်လက်ပတ်နဲ့လိမ့်တာတို့အဲ့လိုမျိုးလေးလည်းပုံမှန်လုပ်ဖြစ်တယ မျက်နှာပေါ်ကအရေးကြောင်းတွေနဲ့ပတ်သက်လို့အမြင်တွေကလည်းအမျိုးမျိုးကိုနီကိုဟန်နဲ့အရေးကြောင်းကောက်ွယ်ပုံတွေကလည်းအမျိုးမျိုးပါပဲမဟန်နီယောပညာရှင်ရှုထောက်ကနေဘယ်လိုပြပြသွားမလဲLa la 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 la
มาตีอีเมลปู่ทายายောက်တယ်ဒီမလည်းပြင်ဆင်ထားတယ်ရေးချောင်းလေးနဲ့ပတ်သက်တဲ့အရေးမိကျန်လို့ဟာရေးချောင်းဆိုတာလည်းမဘယ်တော့ပဲမိတ်ကပ်လေးလေးရေးချောင်းရှိရဆိုရင်ခဲရနော်စိတ်ညစ်တာပဲအင်းတီတို့ဟာကာကွယ်ရမှာတော့မှဒီအောက်ခန်းသားလေးရေးချောင်းရှိရဟုတ်တယ်ခါလေးမတွေ့ကြလေခေါင်းလေးฉีไล่พี่ไล่เนาะลาวๆนี่ถามว่าเฮ้ยโอเค20จ่อเลยတွေ့เลยဟုတ်တယ်အဲ့တော့အရေးချောင်းကလည်းပြဿနာတစ်ခုလို့ဖြစ်လာပြီဆိုတော့အရေးချောင်းနဲ့ပတ်သက်တဲ့ဟာလေးနေချင်တယ်ဟုတ်ကဲ့ပြောပြပေးပါအောင်ဟုတ်ပါပြီမလည်းပြင်ဆင်ထားပါရဲ့နည်းနည်းပါပါเนาะဟိုဒီ anti aging ပေါ့ဟုတ်အဲ့ဒါဆိုရင်နည်းနည်းเนาะဒါကတော့မျက်နှာပေါ်ကအရေးချောင်းတွေကဘယ်ရွယ်လောက်ကနေပါစဖြစ်နိုင်လဲအရေးချောင်းကကြောင့်အခုမတို့ရွယ်ပေါ့နော်30ကျော်ရေနော်တိတိကတာပေါ့အာစပြီးတော့မှရှိလာတယ်သူက skin ကအေးဟိုဟာ aging ဖြစ်လာတာပဲလေဆိုတော့အရင်ကတည်းကဒီ25ပေါ့နော် mid 20s ကနေပြောမှတော့ဒီ anti aging လေးအတွက်ပေါ့မြင်တက်မတော့ဟာဟုတ်တယ်တက်25ပေါ့ mid 20s ကနေ24 25 26ကနေစပြီးတော့ eye cream လေးစလေးပေါ်တော့မှာဗီဒီယိုထဲမှာလည်းမပြောဘူးလေပေါ့เนาะနောက်ပြီးတော့ဒီအဲ့လိုဘာကလင်းစင်းတချာလောက်ရမယ် SPF သုံးရမယ်အဲ့ဒါလည်းအဓိကပါပေါ့เนาะ SPF လည်းသုံးရမယ်ဆိုတော့ premature aging ဆိုတာဒီအချိန်မတိုင်ငယ်ပေါ့အဲအတွန်းဆော့ဆော့စီစီမရအောင်ပေါ့တကယ်တမ်းတော့စပြီးတော့ထိတ်တိတ်ကအဲ့လိုဆေးလေးတောက်တဲ့လူတွေဒီအရက်တောက်တဲ့လူတွေဟုတ်တယ်ယောက်ျားလေးရောမိန်းကလေးပေါ့နော်မိန်းကလေးတန်းမှဆိုချို့ရဲ့စိတ်လေးတောက်တယ်ပေါ့နော်အဲ့လိုမျိုးလူမျိုးတွေကတော့အရေးချောင်းပုံပုံမြင့်မြန်ပြန် form ဖြစ်တာမြင့်မြန်နေပေါ့နော်နောက်တစ်ခုကကြာမှာတို့တွေ့ရတာကတော့ SPF မလိန်လို့ပေါ့နော်နားမလည်လို့မလိန်တာလည်းဖြစ်ရင်ဖြစ်မယ်အဲ့လိုပေါ့နော်ဟိုအဲ့လိုပေါ့နော်ဟိုမေ့နေတာပေါ့တတိမရတဲ့အချိန်လေးလည်းရှိမှာဒါပေမဲ့ SPF ကတော့အရင်အရေးကြီးတယ်ဒီဒီ sunlight ပေါ့ UVA UVB ကအရင် UVA ဆိုတာ aging ပေါ့ဒီ aging ဆိုတာတွန်းလာတယ်ပေါ့ UVB ကကြတော့ burning ပေါ့ဆိုတော့မလောင်အောင်ပေါ့အဲ့ဒါကြီးကိုမှတော့ဒီ makeup မလိမ့်ခင်တော့ makeup မလိမ့်တဲ့လူလည်းတိုက်တော့နေမှာဟုတ်တယ်လိမ့်ရမယ်လိမ့်ရုံလိမ့်ရမယ်အနည်းဆုံးတော့ဒီခလေးမှာတော့မှလိမ့်ပြီးတယ်ကလေးရအစားလေးလေးလေးရမယ်အဲ့တော့သူတို့ခံနိုင်တဲ့အနေထားပေါ့ SPF ဆိုတော့သူတို့အတွက် BB ဟာလေးထုတ်တာရှိရဲအဲ့လိုမျိုးပေါ့နော် sunscreen ဟို sensitive skin skin အတွက်ပေါ့နော်သူတို့ရေ sensitive ဖြစ်တယ်ဆိုတာသူတို့ကနှုတ်တာဟုတ်ဆိုတော့အဲ့အတွက်ဟာလေးကိုမှတော့ဝယ်ပြီးတော့မှ protect ပေါ့အဲ့ဆိုရင်တော့ premature aging ကနေကာကွယ်မယ်နောက်တစ်ခုကကြတော့ဒီဟို skin cancer ပေါ့ SPF လိမ့်တဲ့အတွက်ကြောင့်မို့ဒီစိုးရတဲ့ဒီ skin cancerမဖြစ်လာကာကွယ်တာပေါ့ဟုတ်တယ်ဟုတ်ဟုတ်ဒါဆိုရင်မိတ်ကပ်လိမ့်မှာအရင်များခဲ့ရင်ပေါ့နော်အရေးချောင်းဖြစ်လာနိုင်လားအခုကဘယ်လိုလဲဆိုတော့မှငငယ်ရွယ်နဲ့အခုဆိုရင်14 15အရွယ်လဲကျောင်းသွားတဲ့အရွယ်လဲမိတ်ကပ်လိမ့်လာတာပဲအခုဆိုတီးကြီးအောင်ဆိုရင်7တန်းရွယ်လေးတောင်မှမိတ်ကပ်လိမ့်ကျောင်းသွားတာတွေ့ရတယ်အဲ့လိုမျိုးလိမ့်လာပဲဆိုရင်အရေးချောင်းများဖြစ်လာနိုင်လားအခုပေါ့နော်မတို့တွေကဒီmakeup ကလည်းအရေးပါလာပါတော့ဒီ society ပြောင်းလဲလာရဲ့ဆိုတာအခုခေတ်မှာဒီမတို့လည်းဆယ်တန်းပြီးမှ makeup လင်းကြတာလေအရင်တော့ဆို college မှာ eyeliner လေးဆိုဒီလိုမျိုး makeup လင်းလို့အရေးတွန့်လားဆိုတော့လေအဲ့လိုတော့လည်းမရှိပါဘူးဆို makeup ကများတော့ဖြစ်ဒီ color cosmetic ပေါ့မအနေနဲ့ခါစားလဲမရဲ့ cosmetic line မှာရှိရဲ့ဆိုတော့အာဒီ color cosmetic ကvery mild so that ho gentle ဖြစ်တယ်ဆိုနူးညံ့ပါတယ်အဲ skin care တဲ့စာလို့ရှိရင် cosmetic တွေကအန်ဒီရမပြုတ်ညံ့တာဟုတ်လေဒါပေမဲ့ညံ့ညဆိုရင်တော့တေချာတစ်ပြရပေါ့ဟုတ်တယ်ဟုတ်တယ်ဆိုတော့ဒီ makeup လိမ့်တာကြောင့်တွန့်လားဆိုတော့လေအမတိရတော့တော့မတွန့်ဘူးဒါပေမဲ့ skin care ပေါ့ skin care ကတော့အရေးကြီးတယ်အများကြီးဒီ makeup တဲ့ပို့ပြီးတော့အရေးပါတယ်ဆိုတော့ skin care ကိုပို့ပြီးတော့ဒီ side ဖြစ်လို့ရှိရင် makeup လိမ့်တာနဲ့တော့အတွန်းတော့မဖြစ်ဘူး။ဒါဆိုတော့ဟို makeup လိမ့်တာလို့အရေးချောင်းဖြစ်လာတာတော့မရှိဘူး။ဟုတ်တယ်။သိပြောမဆိုင်ဘူးเนาะ။အ makeup လိမ့်ခဲ့မယ်ဆိုလေညာဘက်ခါအိတ်တဲ့ခါကြာရင်တေချာမြတ်တာဟုတ်တယ်။ချက်ပေးပြီးဖြတ်တယ်ဆိုတာလည်းမတော့ cleanser နဲ့အရင်တုတ်လိုက်ပေါ့။ cleanser နဲ့တုတ်ပြီးလို့ရှိရင်တချို့တွေက cleanser ပြီးရတယ်သူတို့ပြီးပြီးထင်နေတယ်လေ။ဒါပေမဲ့ရေနဲ့ facial form နဲ့ပြန်တက်ရမယ်။ဆိုတခါရေလူတွေကဒီcleansing water ကို cleansing lotion တွေပါတယ်ရှိတယ်လေပြီးတော့ဒီ
fair ဘယ်လိုပြောမလဲဒီတခုတခု wipes လေးရှိရယ်လေ makeup remover wipes နဲ့တုပ်လိုက်တယ်ပြီးတော့အေးလိုက်တယ်ပေါ့အဲ့ဒါတည်းမရလေဘူးကွာနောက်တစ်ခေါက်ညနာပြန်တက်ညနာပြန်တက်မှပုံပြီးအဆင်ပြေတာနော်လူတော်များများကအသက်ကြီးမှအရေးကြောင်းဖြစ်တယ်လို့ထင်ကြရတယ်။အာတကယ်တော့အရေးကြောင်းမဖြစ်အောင်ဘယ်ရည်တွေကနေပဲကာကွယ်သင့်လဲ။အရေးကြောင်းမဖြစ်အောင်ဆိုတော့မလည်းကြောက်တာပဲပေါ့နော်။အရေးကြောင်းတော့မင်းကလေးကမင်းကလေးတွေပို့ပြီးကာကွယ်နိုင်တော့ပေါ့နော်။ဟိုစစောမဖြစ်လေကောင်းလေပဲပေါ့နော်။အမကိုတိုင်းကကြတော့မ24ပေါ့ mid age 24 25ကလေးကမှ eye cream တွေစလင်းနေ။အဲ့ကလေးကတော့ SPF တွေလိမ့်နေပေါ့နော်အခုအမ late 30s ရောက်လာပြီဆိုဒီအချိန်မှာကကြတော့အာပို့ပြီးတော့မှဒီဘယ်လိုပြောမလဲ anti aging အပိုင်းပေါ့ give site တယ်ပြီးတော့အမ vitamins တွေလည်းတောက်တယ်ဒီ skin care ဒီမျက်နှာတစ်ခုလေးပဲရှိရဲဆိုတော့လေဟို take care လုပ်လို့ရသမျှပေါ့နော်ကိုယ့်ဘက်ကနေတော့လုပ်တယ် ဒီလိုပေါ့ဒီကိုဟကူဒီ diet အပိုင်းပေါ့ရေမြဲမြဲတောက်ရမယ်ဘာဖြစ်လို့ skin ကကြာလဲရေတောက်နေခြောက်တယ်အဲ့လိုမျိုးကြီးအတွန်းနေဖြစ်တယ်အဲ့လိုမျိုးရှိရယ် SPF တွေလိမ့်နေပေါ့အမကတော့ကာကွယ်နိုင်တယ်နောက်တော့ကာကွယ်ပါတယ်တတ်နိုင်ကြများပေါ့နော်ဆူဆော့ဆီစီလဲဟိုဟိုဘယ်လိုပြောမလဲရေချောင်းတွေမလိုချင်ဘူးလीเนาะဟုတ်တယ်ဒါတော့ main ကလေးတိုင်းမလိုချင်တဲ့အရာတစ်ခုပဲဟုတ်တယ်ဟာဒီလိုမျိုးရေချောင်းတွေမဖြစ်အောင်လို့ရောစကင်ကဲသုံးမယ်ဆိုရင်ဘယ်လိုစကင်ကဲမျိုးကိုဥစားပြီးသုံးတယ်။ဥစားပြီးသုံးတယ်ဆိုအခုသုံးနေတဲ့ product လေးတော့ရှိရယ်။အာကြိုက်လဲကြိုက်တယ်ပြီးတော့ ingredients ပေါ့နော်အဓိက ingredients တွေလည်းမှလေးလာပြီးတော့မှအာမအတွက်အဆင်ပြေနေတဲ့ product လေးရှိရယ်။ပြီးတော့ဒီတက်ရွယ်ပေါ့ဒီ 30s နောက်ပိုင်းပေါ့30နောက်ပိုင်းကကြတော့မှ recommend လုပ်တယ်ဒီ28 29ကနေစပြီးတော့မှအခုမှလိမ့်နေတဲ့ product ဆိုတစ်ချက်ပြပေးမယ်။နော်ဒီအများကြီးတော့မဟုတ်ဘူးအများကြီးမဟုတ်ဆိုတော့အာထိုနာရှိမယ်ထိုနာဆိုတော့ဒီမျက်နှာတစ်ပြီးရင်ပေါ့နော်မျက်နှာကတော့အများတန်းမှတော့မေကပ်ဖြတ်မယ်တစ်မယ်ပြီးလို့ရှိရင်တေချာချအောင်မှမျက်နှာတုပ်ပေါ်မတုံးမှတ िश ူးနဲ့တုပ်တယ်ဘာလို့ဆိုမျက်နှာတုပ်ပေါ်မှာပိုးရှိရယ်လေဆိုတော့တ िश ူးနဲ့တုပ်ပြီးတော့မှပြစ်လိုက်တယ်အဲ့လိုမျိုးပေါ့နော်ဆိုအဲ့ဒါတော့မှလုပ်နေတဲ့ဟိုပါ routine ပေါ့ဆိုတော့ဒီ red energy tension up ဆိုတာ E2 house ကဒီဒီသူ့ရဲ့တလိုင်းလုံးပေါ့မအခုတုံးနေတဲ့ဟာအကုန်လုံးကဒီအသက်ဟိုက30နောက်ပိုင်းအတွက်အရန်စင်ပြေဟုတ်တယ်ထုတ်ထားတဲ့ထုတ်ထားတဲ့ product ပေါ့နော်သူ anti aging ပါတယ် lifting firming ဆိုတာတင်းရင်းစေတယ်ဒီ lift လုပ်ပေးတယ်အဲ့လိုမျိုးပေါ့နော် skin tone ကိုညှိပေးတယ်ဆိုတော့အဲ့ဒါကကိုလိုချင်တာလေဘာလို့ဆိုအသက်ရွယ်ကြီးလာရင် brown spot တွေထွက်လာတယ် sun spot တွေထွက်လာတယ်ဆိုတော့အဲ့အတွက်ပေါ့နော်ဆိုတော့မတုံးနေတဲ့ဟာဒီအာဒါကကြတော့ထိုနာပေါ့နော်ထိုနာအာနောက်ပြီးတော့ eye cream ကကြတော့မသုံးရပါဘူးဆိုအဒီမျက်လုံးသွားဝိုက်ကအရန်နုနေတဲ့အတွက်လေအာဒီဟာလေးတော့မှမနှက်ကောညရောဒါဆိုရင်ဟုတ်တယ်မနှက်တစ်ချိန်တစ်ချိန်ညတစ်ချိန်ပြီးအများကြီးမလို့တမီဒီလိုတစ်ဆက်ကလေးကိုကိုကမျက်စိအောက်လေးရဲ့ဒီဘက်လေးပေါ့နော်ဒီဘက်လေးကြီးအကုန်လုံးပေါ့ဒီအယိုးနာဒါကြီးအကုန်လုံးဒီနေရာလေးပေါ့ဆိုတော့ဒီနေရာလေးကအနုနယ်ဆုံးပြီးတော့ skin ကအပါဆုံးဆိုတော့အဲ့နေရာဟုတ်တယ်သူ့အတွက်တက်တက်ထုတ်ထားတဲ့ eye cream ပဲလိမ့်မေးတင်တယ်ပေါ့နော်ဒီအထဲမှာအာဒီ capsule လေးပေါ့ capsule ကမှဒါတုံးနေတာပေါ့နော်အရင်ကြိုက်တယ် capsule လေးကဘယ်လိုလဲဆိုတော့ပြီးမှဒီထဲမှာဘာတွေပါလဲ ingredients တွေပြောပေးမယ်ဆိုတော့ဒီဟာလေးကအာမအနေနဲ့တော့ရန်ကုန်မှာအခုဒါလေးလိမ့်ပြီးရင်မှပြီးသွားပြီမမဟုတ်တယ်ဒီလို capsule လေးဒါလေးကိုသမီးဒီလိုမျိုးပေါ့နော်ယူပြီးတော့မှဒီလိုခြေလိုက်ရတယ်။ဟုတ်မျိုးလေးပေါ့နော်။ချော်နေဒီလိုလေးခြေပြင်းလေးဟိုမျက်နှာပေါ်မှာမျက်နှာပေါ်မှာရေအာမလဲပင်းမှာပါလေ။အခုတော့မမိတ်ကပ်လိမ်းထားဆိုတော့ဒီလိုပေါ့ဒီလိုယူပြီးလို့ရှိရင်တမီးဒီမျက်နှာတစ်ပြင်လုံးလိမ့်မယ်ပြီးရင်လဲပင်းပေါ့လဲပင်းလိမ့်မယ်
ဒီဟာလေးကိုလက်မှချပြီးတော့မှမျက်နှာနဲ့ဒါတော့မှလိမ့်နေတဲ့ဟာလေးပြပြပြီးရင်မှလေသေးနေမဟုတ်မှဒီနေရာကြီးပေါ့ဒီနေရာကြီးကတွန့်တယ်လေအသက်ကြီးလိုက်နေနေရာတွန့်ဆိုမှဒီနေရာကြီးမှာမမေ့နဲ့ပေါ့နော်လေပြင်းရဲ့ဒီရင်ဘတ်ပေါ့ဒီနေရာလေးကြီးလိမ့်နေဒါကြတော့ဒီအရေးအကြောင်းမဖြစ်အောင်ဟုတ်တယ်အဲတော့ရော anti aging ဟုတ်တယ် product ပေါ့နော်အာဒီထဲမှာမှာ cream တစ်ခုရှိတယ် cream ကကြတော့ဒီရန်ကုန်မှာမှာ cream ကိုမသုံးအရင် heavy ဖြစ်လို့အရင် heavy ဖြစ်တယ်ဆိုတာဒီမှာကလေဟိုတောင်ကြီးတို့မိုးကုတ်တို့လာရှိုးမြစ်ကြီးနားတို့မှာနေရင်တော့မသာ recommend လုပ်တယ်အသားကြီးအရင်ချက်တဲ့လူအတွက်ဆိုတာအဆင်ပြေတယ်ရန်ကုန်မှာကြမှာဒီတစ်ခုထဲနဲ့အဆင်ပြေတယ်အဲ့ဆိုရန်ကုန်ကရာသီဥတုနဲ့ဆိုဒါအသိအဆင်မပြေအဆင်မပြေဥစားဟိုပို့ဟိုပါပေါ့နော်မလိုအပ်မလိုအပ်တဲ့ဟိုမလိုဘူးပေါ့နော်မလိုအပ်ပဲမလိမ့်တာတော့အကောင်းဆုံးပဲဒီအတွက်တော့မအတွက် enough ဖြစ်တယ်မ skin ကလက်ခံတယ်ပြီးတော့မနဲ့ no လာလို့ရှိရင် soft ဖြစ်ပြီးတော့မှသူ့လုတ်တူပေါ့ repair ပေါ့ပြန်ဟိုပြန်ပြီးတော့မှညတညလုံးသူအလုတ်ဟိုလုတ်ပေးထားရပေါ့နော်မျက်နှာလေးကိုအဖြစ်ဟုတ်တယ်အဖြစ်ပေးထားရပေါ့ဟုတ်တယ်ဆိုအဲ့အကြောင်းမို့ဒါပေမဲ့ဒါကကြာ6တက်နေရမှာဆိုရင်တော့ဒါမဲ့မအမေပေါ့နော် United States အဖက်ပြန်လို့ရှိရင်မဒါတော့ယူသွားမယ်ဘာလို့ဆိုဟိုမှာအရန်6တက်စတွေးပါကြီးကြာရခါဆိုဝင်းချမ်းမှာသုံးမယ်ပေါ့အေးတဲ့ရာတွေတို့ဒီမျိုးတွေပေါ့ cream ဖြစ်နေတဲ့အတွက်ကကြာနည်းနည်းလေး strong ဖြစ်တာပေါ့ဒီရန်ကုန် weather အတွက်လေရန်ကုန်ရဲ့ရာဒီဥတုအတွက်ပေါ့ရန်ကုန်ကပူပြီးဆွတ်ဆွတ်တယ်လေအဲ့လိုအိုက်ဆက်ဆက်ပူပူအဲ့လိုမျိုးဖြစ်နေရောလေဒါကတော့မလက်ရှိသုံးဖြစ်နေတဲ့ product ဟုတ်တယ်ဒါတွေမှအခု skin care ပိုင်းပေါ့နော်မှဒါတွေအရင်ကြိုက်နေရဲ့ပြီးတော့မှလည်းအဆင်ပြေရဲ့ဟုတ်တယ်ဒါတွေကဟို E2 house မှာလည်းဝယ်လို့ရနေအောင်ပေါ့နော်ဆိုတော့ဒါလေးရကြတော့အာဒါကကြတော့ repair BB cream BB cream ဆိုတာ make up ပေါ့နော် make up ဒါမှဒီဥစ္စာလေးကကြတော့သူက anti aging ဆိုပြီးတော့မှထုတ်တယ်ဆိုတော့ two way ပေါ့မှကကြတော့ဒါဟိုအိတ်ထဲထည့်ထားတယ်touch up လုပ်တဲ့ခါလဲတုံးတယ် SPF လဲပါတယ်ဆိုတော့လေဆိုတော့မနဲ့ဆိုရင်တော့မှ foundation အရေးတုံးတယ်ဒါပေမဲ့နေ့လဲ touch up ဆိုရင်မှအဲ့ဒါတုံးတယ်တကယ်လို့အဲ့လိုပေါ့နော် skin care ကတေချာတုံးထားပြီးရင်တော့ makeup ကတော့ကိုယ့်ဟာနဲ့ကိုယ့်နဲ့အဆင်ပြေရဲ့ makeup ပေါ့ကိုယ့်နဲ့ match ဖြစ်ဆုံး makeup ရေးတုံးတာတော့အကောင်းဆုံးပဲကဲမဟန်နီအခုဆိုရင်တော့တည်ပါဟုတ်နော်မဟန်နီရှင်းပြလာတော့အကုန်လုံးကျေးဇူးတင်ပါတယ်ဆိုတော့ကျေးဇူးတင်တယ်ဒီနေ့လေးတဲ့မိကုန်းလေးတဲ့ဖြည်းဖြည်းရွာတဲ့အတွက်မန်းလေးကျေးဇူးများပဲတင်ပါတယ်နောက်တစ်ပတ်မှလေးတေးရတေးတေးချန်တဲ့အကြောင်းအထပ်ပြီးဦးပြီးပါတော့ဟုတ်ရပါတယ် welcome ပါ welcome ပါရစင်းပြတယ်နောက်တော့ထပ်တွေ့ဦးမယ်ဟုတ်ကဲ့ပါရပါတယ်ဒီနေ့အတွက်ကတော့ဒီနေ့ပြန်တော့မယ်ဟုတ်ကဲ့ပါဟုတ်ပြီနောက်မှဟုတ်ကဲ့ဒီနောက်တစ်ပတ်တွေ့မယ်လीနော်ဟုတ်ကဲ့